They get what though? It is hot though. That's my. Nemo dada, pegawado, erehado, amadambo dada. Pegawado, erehado, amadambo dada. Tanduya sister de kuni, a god abji, mit a karo ni. Tatansa guguni. Ogola Senga yet. Mandy daddy that ye puny, ye puny muni, on Chana ya. The mother ya doesn't ask in that John Dye. The mother di ma, the mother bad, my own John or ye to insane Jebabulo at the e. Quendo do me but ya are ye suvi. Megan ye doji ye are mutale ye. ชาวเสมียวกันอุยะอุตันธีโดสังสัมมีสมมิเสสัยมีดาสรุอีธรรมดายะตัตตนะสินทาจองได้ไหนตะนี้ตาสังสักกะหลุดันญินเนี่ยวาสุติงันสักกะหลุดันญินอลุรเมงคลาอคันนานุโมรณะเนี่ยโอวาทะเตยาคุตุก้องมุริกูบาจองปิชะตะเล ลูกบัวยောက်ละได้คําว่ากูชาวิสุสงทาได้ปิสิยุสสาริกูหลุหมู่ตําหมู่ปิโลชาได้ดิโลหลุได้ตันได้คําว่าบาอี้เวจะเนี่ยหลุตะเลบาจองหลุจะตะเลสุดาสิ้นซาบ่ดุเดสิ้นซายามาဖြစ်တယ် พระบาทาวินตรอเสณีนี้เนี่ย ยัสสะพะยาฮอจังเม้มมาเก่เดตุฏฏันตะคูโฉคันพี่รอสินซาเมโดบาจองหลุจาตะเลโกชาวยสุจองทาเดยะทาเดปิสิยุสสาริเดกะตีจะเผ่ทาพี่รออะคุลุดานะกาวมุปิゅระบาด้วยเลสุราลีโกณะลงเทศิญญะมุบ่เดมะหลุยินยอบาผิดมะเลหลุยินยอบาผิดตะเล ဘာကြီးပဲကျနေလှူတယ်လဲဆိုတာတည်တည်ချာချာတီးဖို့လို့ရပေါ့မိမိတို့ယုံကြည်ကိုယ်ဝေရပါတာတရားရဲ့အဆုံးအမတွေတော့ရှိကြမယ်လူတိုင်းလူတိုင်းဟာကြီးရွယ်ချက်တစ်ခုတည်းနဲ့လှူတာတော့မဟုတ်ဘူးဘုရားဘာသာဝင်တွေကတော့အများအားဖြင့်ပြောမယ်ပေါ့နိဗ္ဗာန်ရှိစုပြီးလှူပါတယ်တို့တို့ပြောလို့ရမယ်ရေပုံရပြောတယ်ဆိုတာတစ်ခုတခြားဘာသာဝင်တွေကလည်းပဲ သူတို့ရဲ့ဆုံးမအားလျော်စွာလှူကြတဲ့အတန်းကြရတယ်ရည်ရွယ်ချက်တော်ရှိတယ်။မြတ်စွာဘုရားဟောထားတဲ့စင်စားတွေးခေါ်မှုအခြေခံနဲ့ဌာနကောင်းမှုပြုလုပ်ခြင်းရဲ့ရည်ရွယ်ချက်ကလေးကိုအာဒိဋ္ဌတုတ်လေးကိုအပြည့်စုံနားထောင်ကြည့်ပြီးဒုဒ္ဒရွေဟာမှန်ကန်တဲ့ရည်ရွယ်ချက်နဲ့မှန်ကန်တဲ့ဥဒိချက်နဲ့လှူကြရမှာဖြစ်တယ်ပေါ့။ ဒါမြတ်စွာဘုရားရဲ့ဆုံးမစကားပဲအဋ္ဌိတဆိုတာမိလောင်ခန္ဓာရခြင်းလို့အဓိပ္ပာယ်ရတယ်မိလောင်ခန္ဓာရခြင်းဆိုတဲ့အဓိပ္ပာယ်ဘာရိဟမိလောင်ခန္ဓာရတယ်လဲဆိုတာကို ကိုယ်ကိုစဉ်းစားကြည့်ရမှာနော်ဘဝတစ်ခုလုံးကိုခြုံငုံပြီးတော့ကြည့်ဒါနကောင်းမှုပြုတာဟာဘာကြောင့်ပြုချတာလဲမပြုရင်ဘယ်လိုဆုံးရှုံးနေတာလဲပြုရင်ဘယ်လိုအကျိုးရမလဲအဲ့ဒါလေးကိုဒီတုတ်တန်အရာစဉ်းစားနိုင်အောင်ဒီတုတ်တန်လေးကိုမှတ်ဖို့လိုတယ်ဒီတုတ်တန်က မြတ်စွာဘုရားကဟောတဲ့တုတ်တံပဲသို့တော်လဲမတန်းတင်တဲ့ခါမှာတာဝတိမြို့စီတော်เจ้าမှာမြတ်စွာဘုရားသရင်သုံးနေထိုင်တဲ့အချိန်ညတကောင်းရမှာ
เสียรวนจองไล่จิตะคุลงหลอกดีนี้เลี้ยงนี่ဖြန့်เจ็บပြီးတော့ณตาเตียวဟာမြတ်စွာဘုရားစီရောက်လာတယ်ဒါณတိကဖះစီလာတယ်ဆိုတဲ့အချိန်ကညတစ်ခေါင်းကြော်ချိန်ပဲဘာကြောင့်အဲ့ဒီအချိန်ကိုလာတယ်လဲဆိုရင်အဲ့ဒီအချိန်နေမှာလူတန်းဒိတ်စိတ်လူတွေဟာအစ္စနာနေတဲ့အချိန်ဖြစ်တော့ณတိအတွက်ခွင့်ရေးတစ်ခုရလာ เรามีสัพพยาก็รู้ไม่หุล่ะไม่เอฟูล่ะรู้สัพพยาใจเสร็จหมดเน่เนี่ยป้อเตียอัธุฏเนี่ยปกกฎิตองมีสัพพยาปฐมยันรู้ขอได้6นายหลอกก็นี่ญา17นายอีกทีแต่ปฐมยันแล้วมิสิมายันรู้สุดแล้วคําญา17นายหลอกก็นี่2ชั่วโมงที่ออกหมด ไอ้เทมาเลนายแล้วเวเตียอุทุฏฐะปกโกเรียนาติပြီးတော့ณเจโทနောက်ပိုင်းမှာအိယံကထားပြီးတရားအနေလုံးသွင်းနေရှိကြတယ်ဒါကတရားအထုတ်နေရှိတယ်မြတ်စွာဘုရားကြတော့ပရမယံမှာယဟန်တန်ဃာတွေကိုဆုံးမဩဝါဒပေးတာလို့တရားဟောတာလို့လုပ်တယ်ဆယ်နှစ်ညဦး เซนัยจ่อได้อาคามาတော့ยัสสะพยาตะบาเรณีได้เฉยนี้มานัตติก็อควินเยยะลูกดีเฉยนี้နောက်ไปมายောက်ล่ะเลยสิชาเลยเนาะนอกซ้องเฉยจะมายัสสะพยาคิดตะขณะเวอนาอยู่บีนั่นเนี่ยโมตอกอลินหยอดได้เฉยโมตอกสุดาอะยองกะลีผิวล่ะเรก้องเงินก็อะยองนี้ดิ အမောင်းလေးတွေရောပါပြီးတော့အဖြူအောင်လေးလာတဲ့အချိန်လေးမှာလောကကြီးကိုတပည့်ညွတ်ညံကွန်ရဲ့ဖြင့်ဖြန့်ကျက်ပြီးတော့ရှုစားတော့မူတယ်ဒါမြတ်စွာဘုရားနေစဉ်လုံးနေချာလုပ်ပေါ့နော်အစ္စနာနေမှုဆိုတာမြတ်စွာဘုရားအတွက်နှစ်နာရီလောက်ပဲရှိကောင်းရှိတယ်အဲ့ဒီအတွင်းလေးလောက်ပဲခဏနာတာပဲဖြစ်တယ်ပေါ့အဲ့ဒါလို့မြတ်စွာဘုရားအစ္စနာနေတဲ့အချိန်လေးမှာ ไอ้เสนานี่มึงไม่ปลุกขึ้นนี่มาที่นัตตาก็ยောက်ลาพี่รอยัสสะพยาฮอดะเตียมาเวตูก็ลาพี่รอชอกท้าเลยที่เตียก็ยัสสะพยาเตียนายาลูกตูชอกเตะตะบอตูโกไรอันเนี่ยตูบัวตรงอ่ะที่ตูกุตุกรรมหมู่นี่ลุกขึ้นน่ะเพิ่นแล้วยีเวเจกะลีตูกุตุกรรมหมู่ลุกปုံยีเวเจเลยอ่ะบวชเนี่ยสะหัดพี่รอเปาะท่าได้สกาลีมึง အဓိပ္ပာယ်ကတော့အလွန်ရှင်းရှင်းလေးပါရှင်းရှင်းလေးပဲသူလျှောက်တဲ့စကားလေးကအာဒိဋ္ဌတမိဂါရတမိယန္တိဟရတိပါစနာတန်ဟောတိတတ္တအထာယနောဆာယတထတရှိတိအာဒိဋ္ဌတမိဂါရတမိမိမိတို့နေထိုင်တဲ့ အင်္ဂေဟာအဆောက်အုံကြီးကိုမီးလောင်နေလို့ရှိရင်ယန္တိဟရတိပါစနာအိရှင်နေဟာအိမီးလောင်ခံရတဲ့အချိန်မှာအိနေကပစ္စည်းတွေကိုထုတ်ယူလိုက်ကြတယ်သို့တော့မီးလောင်နေတဲ့အချိန်မှာအပြေးလွှမ်းထုတ်ရတာဆိုတော့ရှိသမျှပစ္စည်းတွေအကုန်ထုတ်နိုင်တာမဟုတ်ဘူး အေးတချို့ပစ္စည်းကမထုံနိုင်ဘူးတချို့ပစ္စည်းကထုံနိုင်တယ်ယန္တိဟရတိပါစနာမီးလောင်တဲ့အိမ်ထဲကနေဆွဲထုတ်လို့ရလိုက်တဲ့ပစ္စည်းအဲ့ဒီဆွဲထုတ်လို့ရလိုက်တဲ့ပစ္စည်းဟာတန်ဟောတိတတ္တအထာယအဲ့ဒီအရှင်အတွက်ဆက်လက်အသုံးပြုလို့ရတဲ့ပစ္စည်းဖြစ်သွားတယ်ဒါအရွေးရွေးရှင်းရှင်းလေးပဲ ကိုအိမ်မီးလောင်လို့ရင်ရသမျှထုတ်ယူလိုက်တဲ့ဘာပဲဖြစ်ဖြစ်ကိုရလိုက်တဲ့မီးပေးကလွတ်သွားတယ်ရလိုက်တဲ့ပစ္စည်းဟာကိုအတွက်သုံးဝင်နောစရန်တထရရှိတိမီးတဲ့ပန်းသွားတဲ့ပစ္စည်းကတော့ကိုအတွက်ပါမအသုံးမဝင်တော့ဘူးပြတ်ဖြစ်သွားပြီအိမ်မီးလောင်နေတဲ့အခါမှာရနိုင်သမျှထုတ်ယူရတယ်ထုတ်ယူလို့ရရင်ကိုအတွက်အသုံးဖြစ်မယ်
ထုတ်ယူလို့မရရင်မီးလောင်ခံရလို့ပြဖြစ်သွားမယ်အဲ့ဒါကမရဘူးထုတ်ယူလိုက်တဲ့ပစ္စည်းကရတယ်သုံးဝင်တယ်ထုတ်ယူလို့မရလိုက်တဲ့ပစ္စည်းကမီးလောင်ပြီးပြဖြစ်သွားဒီသဘောလေးကိုပြောတာเนาะဒါကပကတိလူတိုင်းသိတဲ့အတွေ့အကြုံလေတော်တော်အလေးနဲ့စဉ်းစားကြည့်ဖို့ဒါကယူလိုက်နိုင်ရင်မီးလောင်နေတဲ့အချိန်တွေမှာယူလိုက်နိုင်ရင်ကိုယ့်အတွက် မယူလိုက်နိုင်ဘူးဆိုရင်ကိုယ့်အတွက်ဘာမှမရှိတော့အဲ့ဒီသဘောပဲအေးဝံအားတိတ်တကောလောကောစရာယပရဏိနာစာကိုယ့်ကိုကြည့်လိုက်ပြန်ပြီးတော့အိမ်မီးလောင်သလိုငါရဲ့ကိုယ်ခန္ဓာကြီးငါဘဝကြီးကလည်းမီးလောင်နေတာပဲလူတိုင်းလူတိုင်းမှာကြည့်နော်အိမ်မီးလောင်တာလူတွေကသိတာကိုယ့်ဘဝကိုယ့်ခန္ဓာမီးလောင်နေတာကိုသိဖို့လုပ်တယ် ဘာမီးတွေလောင်လာတော့ဆိုတော့ဒီထဲမှာပေါ်ပြတာစရာယပရဏိနာစာလူတိုင်းလူတိုင်းဟာတနေ့ပြီးတနေ့အိုမင်းလာတာဒါသိကြတယ်အိုးလာတယ်ဆိုတာသူအိုးလာတာသဘာဝပဲလို့အောင်မေးတယ်တမန်အပြင်အောင်မေးကောင်းအောင်မေးလေပဲအော်အသက်ရွယ်ကြီးလာတာဒါသဘာဝပဲလူတိုင်းလူတိုင်းဟာအသက်ရွယ်ဆိုတော့ကြီးလာမှာပဲအိုးလာမှာပဲလို့ မဟုတ်ဘူးအိုးလာခြင်းဟာကိုယ့်အတွက်အိုချင်းတရားကကိုယ့်ရဲ့နုပြမှုတွေကိုဖျက်ဆီးသွားတယ်မိလောင်တာနဲ့တူတယ်နုပြမှုတွေဖျက်ဆီးသွားတယ်အင်အားတွေဖျက်ဆီးသွားတယ်အကုန်လုံးလောင်မြိုက်ပြစ်တော့ကို့မှာကြံရစ်တဲ့ဟာကအင်အားချိနဲ့ပြီးရုပ်ရည်ဆင်းရဲဖြစ်ပြီးတော့ကြံရစ်တယ်သူဆိုလို့တယ်နော် အဲ့တော့ကိုယ့်ကိုယ်ဆင်ញံစမ်းသကြည့်ငါဟာနေ့စဉ်နဲ့အမြတနေ့ပြီးတနေ့တနေ့ပြီးတနေ့ငါအိုးနေတာဒါငါမီးလောင်တာအိမ်ဆိုတာတစ်ခါတစ်ခါမှလောင်တာကိုယ့်ခန္ဓာကိုယ်ကနေတိုင်းလောင်နေတယ်လို့ပြောတာဒီထဲမှာမီးနှမျိုးတည်းတယ်ဖော်ပြထားတာဒီခါတာရောစရာယဆိုတဲ့အိုခြင်းတိဟုသောမီးမရဏေနာလို့ခေါ်တဲ့သေခြင်းတိဟုသောမီး โอจินเนี่ยเตจินดีนะคู่เวมีဖြစ်พอปัดทาဖြစ်တယ်ตลอดเลยมีอ่ะ12မျိုးရှိတယ်ဆိုတာ12ตีอปุมีဆိုရှင်အဲ့ဒီมีတွေဟာလောင်းနေတာ12ตีอปุมีဆိုတာဘာတွေတော့ဆိုราคะมีโทสะมีโมหะมีกิริตะมีอ่ะတိတော့ราคะโทสะโมหะတာကတော့အဓိကကိုယ်တဏ္ဍာမှာ တွေ့တာမှုတွေဖြစ်လိုက်တဲ့အခါရာဂမီးလောင်နေပြန်တယ်စိတ်ဆိုးတဲ့အခါစိတ်တူတဲ့အခါစိတ်လိုမချဖြစ်နေဒေါသမီးလောင်နေပြန်တယ်အမှန်တရားကိုစဉ်းစားလို့မသိတဲ့အခါမှာမောဟမီးကလောင်မြန်တယ်အဲ့တော့မီးကတခုမဟုတ်တခုကိုယ်ခန္ဓာကိုယ်ကြီးကိုလောင်တာစာတိဝေဖွာလာတဲ့အချိန်ကစပြီးရောဂါဝေဒနာဒုက္ခတွေအလုံးပါလာတယ် စရာဥခြင်းတရားမရဏတေခြင်းတရားတောကတိကြတဲ့မှာတခြားမိတွေပါလို့ဆိုတောကကိုရှိတာလေးဆုံးရှုံးသွားမှာဆိုရင်ရတယ်ကိုကိုကိုယောဂဖြစ်မှာဆိုရင်ရတယ်ပြဿနာလို့ခေါ်တဲ့ပျက်စီးမှုတွေကြုံလို့ဆိုရင်ရတယ်ကြုံတော့မယ်ဆိုလို့ဆိုရင်ရတယ်ကြုံပြီးလို့လည်းဆိုရင်ရတယ် ญาติปยัตนะสิริမျိုးတွေပျက်စီးလို့โรคปยัตนะပစ္စည်းဥစ္စာတွေပျက်စီးလို့โรคปยัตนะโยคะยะလို့ဆိုပျက်လူတွေဟာဆိုရင်တိละปยัตนะနဲ့ဒေတိปยัตนะကိုယ်ချင်တရားတွေပျက်စီးလို့မှားရဲ့နဲ့အယူအဆတွေကိုယ်တဏ္ဍာမှာဖြစ်လို့ပျက်စီးမှုအဲ့ဒီမှာလူတွေမှာပျက်စီးမှုငါမျိုးတွေ ပဲပျက်စီးမှုနဲ့ပဲကြုံကြုံသောကဖြစ်လာကြတယ်။အေးသောကကိုမထိနိုင်ရင်ပရိဒေဝဆိုမီခန္ဓာကိုယ်နေစဉ်နေမြကာယိကဒုက္ခလို့ခေါ်တယ်။နာကျင်ကြိုက်ခဲဆိုတဲ့ကိုယ်ခန္ဓာမှာဖြစ်တဲ့ဒုက္ခမီစိတ်ထဲမှာမကြေမချမ်းဒီဆွေရင်ပူပန်မှုတွေဖြစ်ရတဲ့ဒေါမနတ္တဆိုတဲ့မီ ဥပယတဒေါသထွက်ပြီးတော့မကျေနပ်မချမ်းနိုင်စိတ်ပင်ပန်းခံရမှုဆိုမီးလို့
Mia said the music, Eddie said the mule of media, let Papi lounge. A mila naga da karma, a karakama. Go boy, ya, meedy them at lounge. Milong candia. Eddie, milong candida, canagogi, miso any, canagogi neve. Pisciosari shall like pull like, don't like. No, Mimi leo yone, pure like bala, and it do kneeler. Hello, kneeler. Can I go you, Senaji? Meet it lonely, da, Sura. Aline Tassa, a long go jump away for your carnival. Meet a kumo to good lawn. Anyway, Loba me, Sura Yanka Yamakama launa, draw that me at Yamayankama launa. Moha me at the Yanka Yamakama launa, Tokaru, Bridiwaru, Tokaru, and Domana Daru, Ubayada Sura Yanka Yankama launa. Did you make Doka Sura Mia at the Majama Canal Lone? O Jinsey and Najinsey Sura Riale. They really might be your lounge rapture. They Jinsuraja be that lounge rapture. Erlo Gobua Yatare, Gokana Gojia, meet it lounge. Erlo Lounge, they tear Goa told you, Ame, and let that out, Matola Poo Solution. Kona a meal on it, Chima. Yao, you lay and go to it. Pama, my yala pussy, Pama, Domicharo, social nina mutate. Eddie the board I may, Kanagoji and me, Mapian lawny, the Kanagoji rega. Pago yao, you chamele. Tidabo, yes of ya, hora, era go, nadaga, pian beer up, yes of ya, la shouta. To the boy jar at the yard, did another warm you mutu lash out, no? Ni had a tea wa. Ewa, I did a gold loco, Saraya, Berni Nazar. Tea time away, the video loca, so that that loca. Hawaii to Kulung, oh. Oh, Jenny, who don't me, the Jenny, who don't me here. The young young dog long need up somebody. Eddie do down long need a tear and a video. The video do that down mushy will tow you lay a me hangaro. Ni had a tea what darny nar. Gushy the bishiosa, Sonja big and Ludan James and tow you like my heart to the pure. Da Sonja big and Ludan James are Dana Gomu to Kunet in Bjora. Solure David, Judge Hedgeman, Dana Bulushin, Dila, Leve, tow you chim. ကမ္မထာထုတ်ခြင်းနဲ့ကိုယ်ခန္ဓာကိုယ်တွေကထုတ်ယူခြင်းပဲဖြစ်တယ်။နော်။ဒီမှာတော့ဒါနကိုအဓိကထားဟောတာမို့ဒါနေနဆွန်ကျေပိကံလူတန်းခြင်းဖြစ်နေရတဲ့သေးဝရအောင်ထုတ်ယူလိုက်ပါလို့ဆိုလိုတယ်။တေချာဘောင်းထုတ်ယူရမှာဖြစ်တယ်။ဘာကြောင့်လို့ဆိုရင်ဒိဏ္ဍဟောတိသူနေတာကိုလှူလိုက်တဲ့ပစ္စည်းတစ်ခုဟာတော့လှူလိုက်လို့ရလိုက်တဲ့ဒါနကုသိုလ်စေရနာ ရှင်နေမှာဖြစ်သွားတဲ့ဒါနကုသိုလ်စေရနာဒီเนาะဒိဋ္ဌဟောတိသူနေတယ်။ကောင်းစွာမိလောင်နေတဲ့ထဲကနေရလိုက်တဲ့ပစ္စည်းမျိုးပဲဖြစ်တယ်။ဒီတိုင်းထားရင်တော့မိလောင်နေတဲ့ပါသွားမှာပဲ။ဒါနဆိုတဲ့စေရနာထုတ်လိုက်ရင်ဒီဒါနဆိုတဲ့စေရနာလေးဟာဒါနကုသိုလ်စေရနာလေးဟာဥခြင်းမိ ဥခြင်းတိဟုသောမိလောင်လို့လည်းပါမတော်ဘူးတေခြင်းတိဟုသောမိလောင်လို့လည်းပါမတော်ဘူးခုနပြောတဲ့သောကပရိဒေဝဒုက္ခဒေါမနသဆိုတဲ့ဥပါယဥပါယသဆိုတဲ့မိတွေလောင်လို့လည်းပါမတော်ဘူးရာဂဒေါသမောဟဆိုတဲ့မိတွေလောင်လို့လည်းပါမတော်ဘူးမိလွတ်သွားတယ်လို့ပြောတာကိုရလိုက်တဲ့ယင်တဲ့ကစေရနာကုသိုလ်လေအခုဒီနေ့ဆိုရင်ဓမ္မသာယသာသနာဆိုတာကြောင်းနေမှာတန်ဃာတွေကိုဥတီမှန်ပြီးတော့ တနေ့သာဆွမ်းကိုစကလှူတန်းနေအဲ့ဒီလှူတန်းခြင်းဟာကိုယ့်အတွက်အမြတ်ထုတ်ယူလိုက်ခြင်းပဲဖြစ်တယ်လို့သူတို့ဆိုလို့တယ်။ဇန်နဲ့ခန္ဓာကိုယ်ကြီးနဲ့ကိုရတာတွေအားလုံးဟာနောက်ဆုံးမှာဆုံးရှုံးသွားမှာတွေကြီးပဲဖြစ်တယ်ပေါ့။ဒါလေးကတော့တေချာပေါ့ကိုရလိုက်ပြီ။ကိုရလိုက်တဲ့ဟာလေးကဒါလေး။အေးအိမ်ကြီးမီးလောင်သွားတယ် မိလောင်သွားတယ်အိမ်ကပြားကြသွားပြီ။ဘာရလိုက်တော့ဆိုရင်ဘာလေးတော့ထုတ်ယူလိုက်လို့ရလိုက်တယ်။ဇာနာမရတော့ဘူးလေ။အဲ့တော့လည်းပဲကိုယ်ခန္ဓာကိုယ်ထဲမှာဒီကနေ့လှူလိုက်တဲ့
ลูกมุตตัมมุโจมอยู่บิဖြစ်တယ်ယင်းနှဲကစေရနာကုသိုလ်တွေဟာဒါနာစေရနာကုသိုလ်တွေဟာဒါကိုရလိုက်တဲ့ဟာပဲဖြစ်တယ်ခေါနာမီးတဲ့ဘာမှမသွားတဲ့ပစ္စည်းဖြစ်တယ်ထို့တူပဲသီလစောက်တည်လိုက်ရင်သီလကိုအကြောင်းပြုတဲ့သီလကုသိုလ်စေရနာကမ္မထံဘာဝနာအခုလို့တရားနာလို့တရားနှလုံးသွင်းမိတယ်ဆိုလို့ရှင်လေဘာဝနာကုသိုလ်စေရနာရှင်နှဲမှာဖြစ်တဲ့စေရနာလေးတွေဟာကိုယ့်အတွက်အများကြီးရယူလိုက်တာ
ဒီနေ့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 ဒ
ကျွန်တော်တို့ကိုယ်တိုင်ကိုယ်တိုင်ထောက်ယူလိုက်တာပဲလို့နှလုံးသွင်းမယ်ဆိုရင်အစင်းမြင့်တဲ့ကုသိုလ်ကောင်းမှုတစ်ခုဖြစ်တယ်အဲ့လိုမဟုတ်ဘဲနဲ့အေးမရှိလို့မလူလို့မရှိတန်တရားကြီးတွေမှာဒါနကောင်းမှုမရှိရင်စင်းရိတ်ပဲချမ်းသာအောင်လူမှဖြစ်မယ်ဆိုရင်အဲ့ဒါကြတော့လောဘနဲ့တစ်ခါပြန်ဖြစ်သွားတယ်နော်လောဘမိကိုထပ်ဆင့်ပြီးတော့ရှုပ်ပေးလိုက်တယ်လို့ဖြစ်သွားတယ်အဲ့လို
Aruha told you like that, eh, no say. Alone, same in it. Send on your net, and I'll go move you, Jim, if you did. Did he do it? Cause a lady could yap. Rod, yes, of younger, these horrid him as say horry, and I go Nadanga shouted. Day nan to Kabla, hotty. ตาอโจบ้านใส่ออกเปล่าคนน่ะတော့ดานะก้าวมุลุลุโกยาไล่บีกุตุศีรณายาไล่บีไอ้ยาไล่ได้ดานะกุตุศีรณาบาอโจศีรณาเตนันหลุไล่ตั้นไล่เดอหลุดานะจองဖြစ်ပေါ်လာတဲ့กุตุศีรณาလေးဟာทุกข์ဗလံฉันน่ะทุกข์ဆိုတဲ့အကျိုးရှိတယ်အဲ့ဒီအကျိုးကိုဖြစ်ပေါ်စီမယ်လို့သူတို့ဆိုလို့ မျိုးစိတ်လေးဖြစ်လာလို့ရှိရင်အဲ့ဒီမျိုးစိတ်လေးကအပင်ပေါက်လာပြီးတော့အတီးတီးလာပါပဲထို့တူပဲယင်ထဲမှာဖြစ်လိုက်တဲ့ဒါနာကုသိုလ်စေရနာလေးဟာဒုက္ခဖလားဆိုတဲ့ချမ်းသာတဲ့အတီးကိုတီးဖို့အတွက်အပင်ပေါက်မှာပဲသူကခုနလိုပျောက်ပြက်သွားမဲ့အရာမဟုတ်ဘူးလို့သူဆိုလို့ပြီးလောင်လို့ပြီးကျွမ်းသွားတဲ့အရာမျိုးမဟုတ်ဘူးဒေနံဒုက္ခဖလားလှူလိုက်တဲ့အရာဟာချမ်းသာတော့အကျိုးသက်ဆောင်လာမ
ตันตถาเลยมะหลุไล่หลุเย็นเนี่ยมาไม่ผิดเลยอ่ะเดถานะกุตุศีลน่ะมะหลุยินฐานะกุตุศีลน่ะไม่ผิดผู้ไอ้มะหลุไล่อ่ะเดปิสิจารบ่ผิดดอกคนน่ะตุกขะพละสุราโอตัวลามาเป้บ่มาหอบผู้รู้ๆเลยမျိုးစိတ်တွေอ่ะအပင်ပေါင်းမှအတီးတီးမှကိုအပင်မပေါင်းဖဲနဲ့ဒီမျိုးစိတ်တွေอ่ะပုတ်သွားမယ်တော့မဟုတ်လူတွေကဖြတ်စီးပြလိုက်မယ်တော့မဟုတ် ตะคุกุเนี่ยบ่นี่มีหลองจ้องตั้วแม้ซินดีမျိုးစိတ်တွေอ่ะအပင်ပေးပါအပင်ပေါင်းမှာမဟုတ်ဘူးအေးဌာနကောင်းမှုကြောင့်ဖြစ်ပေါ်လာတဲ့ဒီစေရနာလေးကဒုက္ခဆိုတဲ့အကျိုးကိုပေးမယ်အဲ့ဒါလို့မလှူလိုက်လို့မရဘူးဆိုရင်တော့ဒုက္ခဆိုတဲ့အကျိုးပေးမယ်ဟာရှိမှာမဟုတ်ဘူးလို့တို့ပြောတာเนาะအဲ့တော့ဟုတ်ပြီပစ္စည်းဥစ္စာနဲ့ပတ်သက်ပြီးမလှူဘူးလူကတော့ရှာတယ်ပစ္စည်းဥစ္စာတွေရှာ
ဖြစ်ပေါ်တဲ့ဌာနကုသိုလ်စေတနာပဲပစ္စည်းကိုအကြောင်းပြုပြီးရလိုက်တာကဲအဲ့ဒီထက်ကလူမှုတမ်းမှုမလုပ်တဲ့ကိုမှရှိတဲ့ပိုင်တဲ့ပစ္စည်းတွေကရောအဲ့ဒီပစ္စည်းတွေကရောဗတ္တမိုးတော့ဆိုကိုကိုချမ်းသာအောင်ထားသုံးလို့ရတယ်ဒါကိုပစ္စည်းကိုသုံးတာပဲသို့တော့သုံးလို့မကုန်တဲ့ပစ္စည်းဒီတိုင်းစုဆောင်ပြီးတော့ တချို့ကြလို့ရှိရင်မသုံးရမစွဲရထားတဲ့ပစ္စည်းမျိုးတွေရှိတယ်အဲ့ဒါမျိုးကြတော့ဘာဖြစ်တော့စောရဟရန္တိတခိုးခိုးတဲ့ထဲပတ်သွားနိုင်တယ်ရာဇာနောမင်းဆိုးရာဇာတွေကတိမ့်อยู่တိုင်းလည်းပတ်သွားနိုင်တယ်
ถ้าจะได้มีงาว่าเรนักคุณเราไปเปลี่ยนแปลงท่าละเสียมีเอ็นเนี่ยปัตตานีมีเราเอ็นเนี่ยปัตตานีมวยกันตันต์มีดีพี่เอ็นเนี่ยปัตตานีมวยกันตันต์มีดีพี่เอ็นเนี่ยปัตตานีทุกสุลุ่ยเสียมีเมนโคดูมาเชื่อมันเนี่ยเดี๋ยวตัวตาสูตมีสูอะไรที่อันตัวอะไรมาเชื่อมันเนี่ยเดี๋ยวตัวตูลุ่มมาเปลี่ยนมาเชื่อมันเนี่ยเดี๋ยวตัวตาสูตมีสูน้าสงฆ์มีตาสูมวยกันตันต์มีกูเปลี่ยนอ่ะเปลี่ยนท่าละ เสียมีเมนโคดูที่เดียวมีว่าเส้นเส้นนี่นะอภิญญาเนี่ยน้องมันทายาทาสวัสดิ์อภิญญาเรียนยาทาโดยเฉพาะไม่ใช่มันเนี่ยเดี๋ยวดูสูโกโมเนี่ยดูดีคนนั้นบ้าเอเรื่องสุลรามาวูอภิญญาทายาทาไม่ใช่มันเนี่ยเดี๋ยวดูยังตาสูตมีสูสุรามาเลยโมมาเลยมามุ่ยเสวาสวย วิวาชาดาเรปิสิโอพิโอเอริดาดามิมิโอพิโอระอะไรแบบปิสิโอซาโซโซเนียจอมเอเรเอคิดเหตุดิเสียมีเมเนนอตะคุทับโยเอคิดเหตุดิมีเราเนนัตติโกชาดาเรปิสิเรพิโอเดปิสิเรชาวเวทาเรปิสิโอซาเรกะ ลูกมูดามูไม่อยู่เวทีเมทีใดเมท่าเมสุนตะคู่เนี่ยเป็นสีเมแกไม่เป็นบาบูเรก็เป็นสีเรก็สู้ท่าละสีเรลงลงชงยงไปมาท่าเรบ้ามาเชื่อผู้ลุกเท่าเอรินูบ้ามาเชื่อเอาลงลงชงยงท่าเรสุเรเป็นสีดีเป็นเลยถ้าอันเดน่าสหดีเนาะสมบวันนี้ก็ตีสูญเนี่ยสมตัดตัวเองท่ากันยาบีก็มาไปโน ตีชาเนี่ยด่าอ๋อดูเดียวแต่ดาวมาช่วยเดี๋ยวอยู่ไม่ดูเดียวดันสีนี่ดันสีนี่วิอาณาสุเลอาณาลุ่มไม่ดูดันสีนี่นั่นแม่เนี่ยกูสีนี่ด่าตู้เดียวตัวเองอ่ะสุระแต่ถ้าอันดีน่ะเสียดีอันดีน่ะสุระ เพราะว่ามาส่งตัดตัวส่งตัดตัวสอดที่ส่งยังไม่ที่ส่งยังอย่างเสียดียาดูคนเดินสิ่งอุตส่าห์อารมณ์ส่งไปแค่ไหนไปหน้าบุตรีดังส่งยังมาบารีรงนุสบารีก็ส่งเงียร์อารมณ์ส่งตรีดังกูยังขนาดกูยี่ยูขนาดกูยี่ส่งไปแค่ตาบริกฮะกูชาวีไปใส่ทาร์เรปิสิริโอยาดูคนเดินเนี่ยอารมณ์ ทับยังแค่อาบีส่งแค่อาบีดูสูรุเลยบ้ามันจะโน้สูรุบ้ามจะโน้ตีไล่ท่านอะไรแบบนี้บ้ามจะพอเราฉันอะไรดูแบบเช่นเนาะน้องส่งตุนีราเราตีตัวลูกลองเช็ดตัวลูกสิ่งที่เส้นน้ำเส้นน้ำข้างนั้นน่ะชาระมาชาระตาท่าตีตัววิสุนส่งเชื่อมกับเราดูดูเว้ยแต่เราจะเราตีตัวเนี่ยแค่ส่งเชื่อมนะ แต่เที่ยวเราใส่ในส่งเชื่อมนะแต่ส่งเชื่อมนะเนี่ยดูดูไปบ้ามันทุกแต่เราจะเล่นเล่นจีเวตัวแต่เที่ยวเล่นเล่นจีเวตัวบ้ามันเบาบ้าบารายินดูดูไปเนาะเอร่างูพี่อะไรถ้าอันเดียนั้นเสียดีตรีเรนตับริกันเพราะว่านี่ก็ส่งตัดเช่นอย่างจะรอเลยขณะกูไปเนี่ยพิสิยาดูคงได้เนี่ยดูดูว่าส่งเชื่อมไหมทักยังไหมรู้สึกเลย ถ้าโลกะเพราะว่าเอตบ่าวว่าเขาไรท่าถ้าพี่พัลโลว่าเลยฮอบบี้กูชาติอะไรเป็นสิ่งเดียวสิ่งเดียวพัลโลว่าเลยอีเดทิญญาญาปิดาวีที่เชกุลินเนสันซาร์เร่เซนซาโลเชนดิญญาญาลาเลยยาลาเรคามาอดีตปัญญาสิ่งเดียวเซนซาญาสิ่งเดียวปกุหะพัลโลว่าเลยผมสีท่าซา ว่าองศาเนี่ยว่าองโตกูไปสีนี่กูโตด้วยไม่ใช่ไงเนี่ยพี่เหรอเนาะฉันยันตาตานี่มาสายเล่าเดชสามีว่าพี่สิเนี่ยซาฉันเอาหนี้ฉันเอาซาจะมาเอาหนี้จะมาเอาซาพี่อาไม่สานเนี่ยกูลุลุมาขอบุญน้องตัวเนี่ยตัวผมสีท่าซาซาเลซาบาตัวเนี่ยตัวมาเด็ดท่าซาลุเลลุบากูก็เรียนตัวเมย์ลุเมย์
Di cema, nyesal juga. Pisau saya lalu sih, cengaja bihara sih deh di cahdau dan. Kucahdau pisau sahpsi, nama di kucahdau ni ame, nama ni bima kucahdau thame, nama tu bida su kucahdau thame, nama li suri biuriu kunyi thobayame, nama ngah dana kamu luar ame. Tapi sih ni pada lautan lautan deh cengah. Eri ni ne kong dua raja nasihat, ku share bersih. Eri ni ne kong sih, eri ni ne kong ha, kong no kong ye me, joshi si kong ye me. Tanya mu, ku sabu le mendon done, ame ipi cuyu le mendon done, sih, adai dah dekhu ya, lo, ku mina su, chana on thabu le mendon done, sumiu me dengari, kunyi dene khalen mendon done. Thana kamu lo yang le mendon do ne lo solur eh, ku taro ku dahin dah ya, ku aku cincin biru lo ame kaisa. Ida jamu nyasap ya, dah do ne di karare ma. Ida di nyaya bidawi, di cedeu lini tabi di si nale de, penyasi buku, bongsi dasa, dri dasa, atau le biu de, lule lule, dan dewasa, bodoasa, jatah nubawa. Jadi anu bawa sa tu tanah itu, tu ablau chana dale, no, alele chana rese, alele lo, alon chana rese, alon la lo, kute tetane cebiro, kuchana re atai da daku ya, no, tadawa sa lule lule, lubi re, bodawa sa atone piubi re, kute tanane atai da ya, lume kute tanane atai da ya atone piume. So be, pawataku piyatan lai me so ye, anin di do re. Kaya de lut de. Noka, dumyaro kaya jen kaya boli. Toto dumha kaya siya, de kaya mishiro. Abjit lut de lut so lut de. Kaya ra ra phaya luch, phaya ra ma luch ma luma no. Anin di do ma kaya dhaiti phyevi so. Kaya lutha ubyara ma hu. Kaya kan saya biarlah samsi urup jor. Kaya jenoh kaya mabo. Dah betul mah kaya saya ada kemesi. Eh dah tunggu dek buku dia mah. Bawa mah kaya saya looking doa le tu solo. Kaya dah dek biarlah sam looking doa biro. Bapak le teka mubedi tanah. Kau ne surat duka bungu yang si tuan ini. Teka lu surat tu eka. Kau ni dek. Atau teh kau mian deh ayu ni gua yasi deh bawa lu biar. Kau mian deh ayu ni gua yasi deh bawa sura. Yasi ni mian layare yari ale sechana ziyari. Naga jahare hari le sechana ziyaji be. Nakau ngan nanshu ale naga le sechana ziyah. Layane layare yada ale sechana ziyah. Kanagune titu yare yare sechana ziyah. Era gu teka lu kora. Gulubi ga, takha siden dalam sida biwamu. Paulus rasa, yesi ne, sechana si ale tuir le, sechana si ale mienya le. Adang ale, cina de adang cah le, macina de adang le cah. Nakawa le, muira nansulu ya le. Macau ne enna ni le, nansu ale. Le ya ale, kau ne ya da, kanda adu macau ne ya da. Lubi jero. Okay, na tukha tukha. Siya chana yotui ni de, lupi ya. Kao nai, kao nai, kao nai, kao nai. Akao ni me yao. O nabye yao bhi suyin, akao ni ya. No, akao ni ya. Nyinguya le, ala ji be. Di maam nyinguya la ra si de, ma la ra si de. Analu, takha lo sure, akao ni piso ne. Ayu chao, ayu ngaba. Kamu kau ayu diari ni betul lah ya. Kau ni si China si hari ini juga tu ya le. Pawa mew di kudo ya soalnya yau si naik barai tu terus orang. Daga, wadang ni di daga kudo mew juga biru kora. Nampak kau Yesus lagi mesu, nampak dia orang posau naik ni esure tiba kau jalan. Ada dah tuk surah kau. Nyesap ya si kan naik tarik nada dia ha. Nyesap ya aku ikut lu labi lu shout hara. Alam madah saya kau ne,
ကိုယ်ကိုဆင်ញံသုံးသပ်ကြည့်ပြီးတော့ဌာနကောင်းမှုတွေတို့တွေကြိုးစားအထောက်အပံ့မှာဖြစ်တယ်တိလကောင်းမှုကိုလည်းကြိုးစားအထောက်အပံ့မှာဖြစ်တယ်ဘာဝနာကောင်းမှုကိုလည်းကြိုးစားအထောက်အပံ့မှာဖြစ်တယ်ဓမ္မသာလည်းဆုံးရှုံးနေနာမဲ့အထက်အမြတ်တစ်ခုတို့တွေရကြမှာဖြစ်တယ်လို့ကိုယ်စီကိုယ်စီမမေ့တော့တတိတရားဖြင့် ကျိုးစားအထောက်တော်လုံးလဝီရိယဖြင့်နေစဉ်ကြိုးကုပ်ပွားများအထောက်နိုင်ကြပါစေကုန်သတည်း Buddha Myaswa Tathanado Myatji Go Shonji Myano Agoja Vagondi Pshive Mya Buddha I Somane Anyi Yashi Lado Bhavanai Tasetati Abu Miro Ma Kinyaya Devan Chanda Go Myo manja leye, dhamma dahaya, tadana senda, chandai nai, trindo no mujado, tangado, shimyadu a, tanida, sansaka luranyengu, piluja bago I, vaso tingandu go, Achanya Bishimyane Nagwa Dudamba Goyi Tadana Nwewe Irashin Seyadu'a Huso Nugu Dudamba Goyi Utu Nguiruma Shibolado Bishidevapse Puzoba Goyi Taranagong Dilago Saudi Jab Jilin Deyadamago Nayu Jabago E Jani Yaku Ato Bilo Yato Ikamudi Devan Chana E Ajahn Thaupan Pshipa Sidari Ikamudu Apovaga go, Sheuswa, Viva Bova, Sea the Madu ah, Wing Abago e, Davido mya, Nitaya, Sibwa Shaya, Ingi Hadone, Longanta Naru Nai, Sija Gono, Nabono ah. Kudu Amya, we have a go e, Tamadahaya, Tadana Senda, Iriya Nai, Shija Gono, Na Baunu A, Kudu Amya, we have a go e, Tadana Romya Jigo, Chinyu Lisa, Ataja Do, Riya Durozen, Nabya Madhu Ah, Kudu Amya, We Ngaba Go I, Dondarebo, Chendi Gong No, Dondo Myaza, Nandwadu Di, Kudu Amya, Kodi Yaja Gondi Pshivi, Kursi Napsya, Chanda Jati, Shijja Bhaze Gondari
Sangka chine wazo tinga seka luranyin luramingala khanagu. Dangaro shimyamyane dagwa. Bayita pao dura gaunduga. Bodha tadana siran titidu. Dongjian yusu sudongvi. Akhanagu yudin pita mujabaya. Yudin swa liyautha apadipya. Bodha tadana siran titidu. Om Namah Shivaya. Om Namah Shivaya.